တောင်ပိုင်းနဲ့အရှေ့ပိုင်းတွေကပြည်သူတွေရေနဲ့တတ်ထားပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့မြောက်ဘက်ပိုင်းတွေကိုတော့အပုံးကျဲတိုက်ခိုက်ပြီးတော့ဒီစေဦးဘလို့ထိန်းထားနိုင်တာလဲဗော PDF တွေဟုတ်တယ်အဲ့လောက်ထိသူတို့အံ့ဩကြတယ်အဲဆိုင်မင်္ဂလာပါမင်္ဂလာပါဗျာအဲအခုရက်ပိုင်းမှာဖြစ်နေတဲ့ဒီအခြေအနေတွေရပါတော့ဟုတ်ကဲ့ဟောကျွန်တော်ဆယ်ရီနဲ့ပတ်သက်တဲ့ကိစ္စဟောဆယ်ရီတွေဖောက်ချတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီနိုင်ငံရဲ့အနေထားအပေါ်မှာမူတည်ပြီးတော့မြေချင်းနေပေါ်မှာမူတည်ပြီးတော့ဒေသပေါ်မှာမူတည်ပြီးတော့ဆိုင်လောက်ထားတဲ့အဲတွေ့ရှိထားတဲ့အချက်လေးတွေပေါ့နော်စစ်စစ်ထားတဲ့ဟာလေးတွေနဲ့ပတ်သက်ပြီးတော့နည်းနည်းမျှဝေစေချင်ဟောဟောဟောအဓိကအခုနောက်ပိုင်းဟိုဘိုးကြီးကကျွန်တော်တို့ဒီစစ်တပ်ကနေပြီးတော့ကျွန်တော်တို့ပြည်သူတွေကိုကျွန်တော်တို့ဒီရေနှစ်တက်လိုက်ခုနမီးရှို့တက်လိုက်ဟုတ်ပါနောက်ပြီးတော့ဟိုလေရင်နဲ့ဘုံကျဲတက်လိုက်ပေါ့နော်အဲဒီပြူဟာတွေပဲအများကြီးလုံနေပေါ့အဲဒီမှာမှာဘိုးကြီးကကျွန်တော်ပြန်မြန်မာနိုင်ငံကိုအပိုင်းလိုက်ပြန်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံရဲ့တောင်ပိုင်းပေါ့အဲတောင်ပိုင်းဖြစ်တဲ့ကျွန်တော်တို့မန္တလေးတိုင်းကနေပြီးတော့စမှာပေါ့နော်မန္တလေးတိုင်းမှာကဆယ်ရီကနေပြီးတော့ဆယ်ရီတွေလွတ်တယ်မန္တလေးတိုင်းပြီးကြရင်ကျွန်တော်တို့အဲပဲခူးတိုင်းရန်ကုန်တိုင်းအဘကြောအေရီတိုင်းပေါ့အဲ့တိုင်းကလူတွေကိုကျွန်တော်မြန်မာနိုင်ငံရဲ့တောင်ပိုင်းဖြစ်တဲ့ဟိုလူတွေကိုကျွန်တော်ရေနှစ်ထားတာပေါ့ရေနှစ်ထားတယ်နောက်ပြီးတော့မြန်မာနိုင်ငံရဲ့အရှေ့ဘက်ဖြစ်တဲ့ကျွန်တော်တို့အဲကရင်နီပြည်နယ်ပေါ့နော်ကရင်နီပြည်နယ်မှာဆိုရင်လည်းဒါအဲကျွန်တော်တို့ဒီမိုးရဲဆယ်ရေဖောက်ချပြီးတော့ကျွန်တော်လွိုက်ကော်တို့အဘော်လက်ခဲတို့အဲအိုက်ကပြူတီတို့ရေနှစ်ထားတာကိုတွားမြင်ရတာပေါ့အဲအဲ့ဒီမှာမှမြန်မာနိုင်ငံရဲ့မြောက်ပိုင်းဖြစ်တဲ့အဲကျွန်တော်တို့ဒီဟောပေါ့ရှမ်းပြည်နယ်နောက်ပြီးတော့ကရှင်ပြည်နယ်ရှမ်းပြည်နယ်နောက်ပြီးတော့အဲ့ပြည်နယ်တွေကိုကျွန်တော်တို့လေကြောင်းတိုက်ခိုက်မှုဘုံအများဆုံးကျဲပြီးတော့ပြည်သူတွေကိုတတ်ဖြတ်တာတွေ့ရတယ်ဘယ်လောက်ထိနော်ဟုတ်ကဲ့ဟိုကဖြစ်နေတဲ့အချိန်မှာတော့မနာဘူးကြိတ်တာနော်ဟုတ်ကဲ့ဘုန်းကြီးအခုလက်ရှိကျွန်တော်တို့ဒီမြန်မာနိုင်ငံမြောက်ပိုင်းကိုဒီဘုံကျဲတာကလည်းအခုကျွန်တော်တို့ရှမ်းတဲ့လေကြောင်းတပ်တွေလေဒါစကန်ဌာနချုပ်ရဲ့နောက်ကျတော့တရားဦးလေဒါစကန်ရဲ့နောက်ပြီးတော့ဟောပေါ့မြန်မာနိုင်ငံရဲ့အနောက်ပိုင်းကိုကျွန်တော်ကျွန်တော်တို့ရခိုင်ပြည်နယ်ကိုကျတော့မကွေးကနေပြီးတော့မကွေးလေတဲ့စကန်ဌာနချုပ်ကနေပြီးမှဒါဘုံကျဲတိုက်ခိုက်တာတွေကိုတိုက်ခိုက်ပြီးတော့ကျွန်တော်တို့ပြည်သူတွေကိုတတ်တာကိုတွေ့ရတယ်ပေါ့အဲ့ဒီမှာမှာစကိုင်းတိုင်းဆိုတာဒီပဲရင်တို့ဘာလို့ဆိုတာဟိုမီးရှို့ဘိုးရပြာကြအောင်မီးရှို့တတ်ထားတာတွေတွေ့ရတယ်ပေါ့အဲ့မှာအပိုင်းလိုက်ပြန်ကြည့်မယ်ဆိုရင်အခုကျွန်တော်တို့တနိုင်ငံလုံးအတိုင်းတာနဲ့ကဒီမင်းအောင်လိုင်းနဲ့စစ်အုပ်စုကကျွန်တော်တို့ဒေါ်လာရင်းဟိုရဲဘော်တွေရဲ့စစ်ဖီအားကိုသူကမခံနိုင်တော့ဘူးเนาะတကူကပြန်ဟိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီတနိုင်ငံလုံးအတိုင်းတာနဲ့သူကလေချောင်းပုံကျဲတိုက်ခိုက်မယ်ဆိုရင်သူမှာခုနတဲယူပို့ဆောင်ရေးလေရင်ပေါ့ဘိုးကြီးကတော့ငောင်းမှုမရှိတော့ငောင်းမှုမရှိတော့မရှိတဲ့အခါကျွန်တော်မြန်မာနိုင်ငံရဲ့တောင်ပိုင်းနဲ့အရှေ့ပိုင်းတွေကပြည်သူတွေရေနစ်တက်ထားပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့မြောက်ဘက်ပိုင်းတွေကိုတော့ပုံကျဲတိုက်ခိုက်ပြီးတော့တက်ဖြတ်ထားတာလေရခိုင်ပြည်နယ်ပုံကျဲတိုက်ခိုက်တက်ဖြတ်ထားတာကြီးပေါ့နော်စကိုင်းတိုင်းကိုတော့ဒါမီးရှို့ပြီးတော့တက်ပြတ်ထားတာတွေကိုဒါထင်ထင်ရှားရှားตั้วไปตุ่ยอ่ะตุ่ยอ่ะเนาะสิตักก็อะคูละชิจုံเนี่ยได้เฉินเนี่ยอ่ะเนาะจัมเปอร์สิตักเมียออนไลน์สิตักก็จုံเนี่ยได้เฉินนี่ก็ตรุอนิเนี่ยบะโลมาไหนๆนี่ๆเลุโลไม่ย่าတော့ဟုတ်တယ်ဟုတ်ไม่ย่าတော့နေရာဆုံးอ่ะကျွန်တော်ดอลลาร์တက်ဖွဲ့တွေอ่ะอากองลาတယ်สุซี้ลาတယ်ညညွတ်ลาတယ်โอเคပြီးရင်ดอลลาร์ပြည်သူอ่ะလဲย่าတဲ့นี้เนี่ยအခုเฉิงที่ကိုတောင်းခံပြီးတော့ต้นหลั่นနေတယ်ดอลลาร์နေတယ်ဗောเนาะဟုတ်ครับอ่ะจ้ะตรุจုံเนี่ยได้ CAPR ကနေရာဆုံးဒေတာဆုံးมาဖြစ်လာဟုတ်တယ်တဖြည်းဖြည်းနဲ့မြို့ကြီးတွေစီဒီကတ်လာဟုတ်ကဲ့ကျွန်တော်ဒါမန်လေးတို့ဘာလို့ဆိုရင်လာဘခါတို့ဘာလို့ဆိုလို့ဖြစ်နေပြီဟုတ်တယ်ဥမာဟိုနန်းရင်းနေရာဆာဟောကနေအေးစင်မနေရတော့ဟုတ်တယ်အဲ့လိုနေထိုင်ဖြစ်နေပြီဒီရာဘခါလိုနေရာမျိုးတွေကဆာကြာကုန်ပြီဗောနော်ဒါကသူတို့တတ်တတ်တဲ့ကူမမျော်လင့်ထားတဲ့နေရာတွေမှာသူတို့ရင်ဆိုင်နေရတဲ့စီအေဖီအားဟုတ်ပါတယ်အဲ့ကြတော့နေရာအနှက်ပြည်နယ်တိုင်းအဲ့လိုမျိုးဒေတာအလိုက်မှာဆာစီအေဖီအားရေကြုံလာရတဲ့အခါသူတို့အင်အားတွေမလောင်းတော့ဟုတ်ကဲ့မလောင်းကတော့သူရှေ့မှာဒါအင်အားစုဆောင်မှုအတွက်သူတို့လုပ်တာရှိအစားကြီးလိုက်နော်ဟိုကျွန်တော်ဒါရက်သားတွေကိုဒါမဖြစ်မနေဒါစစ်မှုထမ်းရမယ်ဆိုပြီးတော့လုပ်တာရှိတယ်ပြည်သူစစ်တွေကိုအသုံးပြုရရှိတယ်ပြီးရင်အခုနန်းစီအရင်နေတုံးမှုလုပ်လာရှိတယ်ပြီးရင်စစ်မှုတန်းဟောင်းနေရာစပြန်ပြီးတော့လုပ်တာရှိတယ်ဒါအပြင်မှာအခုလက်ရှိအချိန်ထိတောင်းဝင်ထမ်းဆောင်နေပါသေးတယ်ဆိုရယ်စစ်သားတွေကိုအဲနားယူရတော့မယ်60ဆိုနားယူရတော့မယ်ပေးမနာဘူး62ထိဟုတ်ကဲ့အဲ့လိုပုံစံမျိုးနဲ့ထပ်ပြီးတော့တတန်းတိုးပြီးတော့သူတို့အင်အားကိုစုဆောင်တာရှိတယ်အဲ့လိုမျိုးနဲ့သူကအင်အားနဲ့ပြန်ပြီးတော့လုပ်မယ်ပေါ့ဒါမဲ့အဆင်မပြေပြန်ဘူးအဆင်မပြေပြန်ဘူးရောဘက်ကအဖွဲ့တွေကပြင်းတယ်ကောင်းကောင်းစော်တယ်ပေါ့နော်အဆင်မပြေတော့သူအင်အားအနေနဲ့လည်းဒါကိုထိန်းသိမ်းမှုမဖြစ်နိုင်ဘူးပြောကြအရင်တုန်းကလို့ဒါတိုင်းသားနေပြည်တော်တစ်ခုတည်းမှာပဲသူတို့က
ayong sai bi tai ya de ni tha mhou daw ya kai so le bian ya bian mi ka chin so le bian ya bian mi ka yin so le bian ya bian mi a shin so le bian ya bian mi a ni a song phit ni ni a song phit ni da ai ai lo myo ni tha phit la ja tharou ma da in a naung ga mu le ma shi daw pyin ai lo myo phyan pi yo tai ya de kha tharou anan ya bo twat ko su si ma lou nai in a o su si pi yo tong pyu la myo ma lou nai daw lou nai daw ho niya le phyo phye di niya le phyo phye tharou sit tae sit ban daw chaw na ga tai bat tiam la a lo ni tha di phit la phit la ja tu a နောက်ဆုံးနီးလန်းနေထုတ်ထုတ်သုံးနိုင်တွေ့လာရတယ်ဟုတ်ကဲ့အဲ့တော့ဘာလဲဆိုတော့ပထမဆုံးလမ်းနေဖြက်စီးတယ်ဟုတ်တယ်အဲဆိုင်မမိရတယ်နော်ကျွန်တော်ဒါဘူဇိုင်းနေပါလမ်းနေထိုးပြတယ်ရေပြတ်ပုံစံမျိုးတွေလှုပ်တယ်ကားတွေသွားလို့မရအောင်အဓိကတော့သူတို့စီကိုလာပြီးတော့ကျွန်တော်တော်လိုင်းတက်ဖွဲ့တွေကမတိုက်နိုင်အောင်ဆိုတဲ့ပုံစံမျိုးတွေလှုပ်တယ်အဲနောက်ဆုံးမရအောင်ကြတရားတွေချိုးတယ်ဟုတ်တယ်တရားတွေပါချိုးပြတယ်ဟုတ်တယ်အဲအစာပိုင်းတော့ကျွန်တော်ဘက်ကတက်ဖွဲ့တွေကပဲလှုပ်တာလို့လို့ဘာလို့လို့ဒီကောင်တွေဘာလားဖြန့်သေးတယ်နောက်ဆုံးမဟုတ်တော့ဘူးသူတို့ပေါ်ပေါ်နေနေကိုချတော့တယ်သူတို့အရန်ဖွဲ့စည်းပုံပြတ်နေတိုင်ပတ်နေပြီအဲ့အဲ့လိုမျိုးပြီးတဲ့အချိန်မှာအခုဆိုတာမန်လေးတို့ပြင်ဦးလွင်းတို့အဲ့လိုမျိုးဒါနေပြီးတော့တို့ချင်းချောက်ခံနေရပြီဆိုတဲ့အချိန်မှာနောက်ဆုံးနီလန်းဖြစ်တဲ့ဒီဆယ်တွေကိုရေဖောက်ချတာမျိုးနဲ့လှုပ်ဟုတ်တယ်အဓိကတော့သူကအချိန်ဆွဲကျင်တယ်ပြီးရင်ကျွန်တော်ဒီဘက်ကအဖွဲ့တွေဖြိုးဖျက်ဖြစ်သွားတာကိုလိုချင်တယ်အခုသူတို့အဲ့လိုလှုပ်လိုက်တာကဘာဖြစ်လဲဆိုတော့ကျွန်တော်ပြည်သူတွေကကိုရမယ့်နေရာတွေများသွားတယ်ဟုတ်တော်လည်းရေးတယ်မဟုတ်တော့ဟုတ်တယ်ဟုတ်ဒီကယ်ဆယ်ရေးပါလုပ်ရတယ်ဟုတ်တော့ဒါကျွန်တော်ပြည်သူချင်းချင်းလှုပ်နေရတာလေအဲကြတော့ပြည်သူချင်းချင်းပြည်သူပြန်ပြီးဖိမားတဲ့အလုပ်တွေမှာပို့ပြီးတော့ဝင်နေပြီးသွားတာဟုတ်ပြီးတော့ကျွန်တော်တော်လည်းတက်ဖွဲ့တွေနောက်တော်လည်းတက်ဖွဲ့တွေကတိုက်ခိုက်ရေးအလုပ်တွေမဟုတ်တော့ဘူးကယ်ဆယ်ရေးလှုပ်တွေပါလုပ်ရတယ်ဟုတ်ပြီးတော့ဒီလိုမျိုးဒါဘေးအန္တရာယ်ကြုံနေရပါပြီဆိုတဲ့အခါမှာကျောင်းပြည်သူတွေကလူသားချင်းစာနာတဲ့စိတ်နဲ့တကယ်ဒုက္ခရောက်နေတဲ့သူတွေကိုမြင်ရတဲ့အခါမနေနိုင်တော့ဟုတ်တယ်တော်လိုင်းရင်ကိုကူရမဲ့ငွေတွေကဆဖဲ့ပြီးလှူတာမျိုးတွေရှိမှာဟုတ်တယ်ဟုတ်အဲ့ဒါကြတော့တော်လိုင်းရင်တဲ့ကိုခုနငွေချေးစီစဉ်မှုကဆအနည်းနဲ့အများတော့ဖြိကြိုက်တယ်ဘောနော်ဖြိကြိုက်တယ်အချို့ကမ်ပိန်းတွေလုပ်တဲ့အခါမှာဒီရေဘေးနဲ့တတ်တိုက်တဲ့အခါမှာကမ်ပိန်းတွေနောက်ဆုံးလဲရတာလေးရက်တန့်လိုက်တာလေးအဲပြီးတော့ရက်တွေထပ်ထိုးပြီးတော့လုပ်ရတဲ့မျိုးတွေဖြစ်သွားအဓိကတော့တော်လိုင်းရင်ဝင်တော့ဝင်ဖို့လေပုံများသွားတယ်ဘောနော်ပြီးတော့အဲ့လိုမျိုးဘုရားဖြစ်တဲ့အချိန်မှာဒီမြောက်လိုင်းဥဆောင်တဲ့ကောင်ကြီးကလုံးဝဟန်ပြလေးတွေအဲ့မြင်ပါတယ်ဟိုပါတယ်ဟိုရေဘေးသွားပြီးတော့ကဲတယ်ရေကြပြီဆိုတဲ့အချိန်ကျမှဒီကြားထဲမှာတကယ်ကိုဒုက္ခရောက်လို့ပြည်သူကကုညီတဲ့ပစ္စည်းတွေရိတ်ခါတွေစားတောက်တွေပြီးရင်ခုနလိုအဝတ်ထည်တွေဒါမျိုးတွေကိုသူတို့ကသူတို့ပဲယူပါမယ်သူတို့ပဲတည်ပေးပါမယ်သူတို့ကပဲသွားပြီးကုပေးပါမယ်အထက်ဝင်ခွင့်မပေးပါဘူးဆိုပြီးတော့ပိတ်ပင်ပြီးတော့လက်ခံယူတာမျိုးတွေရတာအစားရှိတယ်ဗောနော်ကုကုသွားကုမယ်ဆိုတာတော့မှလေနော်အဲ့လိုမျိုးပုံစံမျိုးတွေအစားဖြစ်လာတယ်အဲ့ပြီးတော့ဒီဆယ်တွေကိုဖောက်ချရတဲ့ဆိုတဲ့အချိန်မှာကျွန်တော်တခုတတိထားမြင်အဲ့လိုဆယ်မြောင်းကအဖွဲ့တွေကပါနော်ပြောကြရတယ်ပါနော်ကျွန်တော်ဒါဆယ်တော်ကြီးတင်တယ်ဟုတ်လားဟုတ်တယ်ဆယ်တော်ကြီးကျွန်တော်တို့ဟိုပါဗောတော်လိုင်းရဲဘော်တွေတင်ထားတာတော့မနက်လေးတိုင်းဆယ်တော်ကြီးပေါ့ဟမ်ဟမ်နော်ဒါမန်လေးပြည်တက်ကထိမ့်သိမ်းထားပြီးတော့အဲ့ဆယ်တော်ကြီးကရေဟိုပေါ့နော်လုံးဝထိမ့်ညှိထားတယ်ဗျာဟုတ်တယ်ခုနကလိုမျိုးပြည်သူတွေပြီးပြီးတော့ဒုက္ခရောက်သွားအောင်လှုပ်ပြတာမျိုးမလှုပ်အောင်လို့ပေါ့နော်သူထိမ့်သိမ်းထားတယ်ရည်ကြီးရရှင်မှုဖြစ်အောင်ဖောက်ချစရာမလိုတဲ့အနေထားလောက်အထိကိုသူတို့အခုချိန်ထိထိန်းတာဘာမှဖြစ်ဘူးဟုတ်တယ်ဟုတ်တယ်ဟုတ်ဟာ PDF ထိန်းတာဗျာကျွန်တော်ပြောနေတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ပြီးရင်ဒီအခုတောက်လျှောက်ရည်ကြီးပါလေဆိုတဲ့နေရာတွေကဒီကောင်းလေးအကုန်လွတ်တဲ့နေရာတွေဟုတ်တယ်ဟုတ်တယ်နော်မှန်တယ်ဟုတ်အဲတကယ်တမ်းပြောရရင်တော့သူတို့ရဲ့နောက်ဆုံးလက်နက်တွေကိုထုတ်သုံးတာပဲဟုတ်ပါတယ်ဒါပြည်သူတို့ဒုက္ခရောက်အောင်လို့ပေါ့နော်တကယ်တမ်းကထိန်းသိမ်းလို့ရရင်ရအောင်ထိန်းသိမ်းမယ်ဆိုထိန်းသိမ်းလို့ရဟုတ်တယ်တော့ PDF တွေဘာလို့ထိန်းနေဟုတ်တယ်ဟုတ်တယ်သူကဒီကိုကြီးကဒီအောက်တန်းအကျဆုံးနီလန်းကိုတုံးတာပေါ့နော်ပြန်ကြည့်လိုက်လို့ရှင်ကိုကြီးကလည်းဒီကျွန်တော်တို့တော်လိုင်းရေးတက်ခွဲတွေကလည်းမြို့ပေါင်း80ကျော်ကျွန်တော်တို့ကတိမ့်ထားတယ်ဒီမြို့ပေါင်း80ကျော်ကိုသူပြန်ရအောင်တိုက်ဖို့သူ့မှာနီလန်းမရှိဘူးမြို့ပေါင်း80ကျော်ကိုလည်းဟိုဟိုပါပေါ့ပြန်ရအောင်မတိုက်နိုင်တဲ့အပြင်နောက်ထပ်ထပ်ပြီးတော့မြို့တွေတိမ့်နိုင်မယ်ရန်နေရောက်နေမြင်နေရပြီဟိုမကာကွယ်နိုင်တော့ဘူးနောက်တစ်ခုကဘုံကြီးကြည့်လိုက်ကျွန်တော်တို့ဒီကြီးရီလေးပေါ့ဟိုမင်းအောင်လိုင်းရဲ့ကြီးရီလေးမှာရှိတဲ့စစ်လက်နက်ပစ္စည်းတွေတော်တော်များများပေါ့ကြီးတဲ့ဆိုလဲကျွန်တော်တို့တင်ကားတော့အမြောက်ကားတော့ဒါတွေကတော်တော်ဆုံးချုံးသွားပြီကျွန်တော်တို့ရေတက်ဆိုရင်ဘိုးကြီးမြင်တဲ့အတိုင်းဟိုတနေ့ကကျွန်တော်တို့ကရှင်ပြည်နယ်တို့ဘာတို့နောက်ပြီးရခိုင်ပြည်နယ်မှာဆိုရင်ဒါတမောင်ပေါင်းစစ်တမောင်ပေါင်းဟိုမနှဲတော့ဘူးပေါ့နော်နှစ်မြုပ်ခံရတာလေနောက်တစ်ခုကလေတက်ဆိုရင်လည်းဒါရဟတ်ရေဟို jet fighter ဟိုခုနကတော့ transport လင်းတော်တော်များများကျွန်တော်တို့တော်လိုင်းရေပေါ်တွေကနေပြီးဟိုပြစ်ချနိုင်ခဲ့တဲ့အတွက်ကြောင့်မင်းအောင်လိုက်စစ်တပ်မှာခုနကစစ်လက်နက်အင်အားကြီးရေလေကြည့်လေခေါလုံးမှာနေတိုင်းပြုံးတီးနေတာပြုံးတီးနေတာပေါ့နော်အော်ပြုံးတီးနေလို့လေသူကဒီမြန်မာနိုင်ငံကိုခုနကလို့ကျွန်တော်တို့တောင်ပိုင်းမြောက်ပိုင်းဟိုခွဲပြီးတော့မှဘလိုလီးနဲ့ရုံမာပြီးတော့ရုံမာရမလဲဆိုတော့ဒါဟိုလုံးဝညင်းလို့မရတဲ့အချက်လို့ကျွန်တော်မြင်တယ်ညင်းလို့မရတဲ့အချက်ပေါ့ရောပြီးရင်အဲ့ဒီဒီဒီဆယ်မြောင်းအဖွဲ့တွေပြောကြတာဘယ်သူကပါလဲဆိုတော့အရင်တုန်းကပေါ့နော်အဲ့လိုမျိုးရည်ကြီးရှင်မှု
ဟိုဖြစ်တယ်ဆိုတာကဒီဆယ်တော်ကြီးရဟာအရင်ဆုံးဖောက်ချတာဆိုပြီးတော့သိရဟုတ်ကဲ့ဟာအဲ့ဒါအခုတဲ့ဒီလိုမျိုးဒါယာတိကြီးမှာပေါ့နော်ယာတိလို့ဆိုပါမုံတိုင်းနောက်ခုကြားထဲမှာကျွန်တော်နိုင်ငံရောက်သွားတဲ့အချိန်ဒီမျိုးမှာတော့မှဒီဆယ်ဦးဘလို့ထိန်းထားနိုင်တာလဲပေါ့ PDF တရားဟုတ်တယ်အဲ့လောက်ထိတို့ကအံ့ဩရတယ်တက်လုံးတို့အဲ့မှာတာဝန်ထမ်းဆောင်ခဲ့တဲ့သူတွေနော်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးလူတွေတော့မှအံ့ဩရတယ်ပေါ့နော်ဆယ်နှခန်းကိုလည်းကြည့်လိုက်ဖို့ရတကယ်တဲ့အဲ့ခုနဆယ်တော်ကြီးရဲ့နှခန်းကိုဟိုအပေါ်ဘာမှတက်เสียအကြောင်းမရှိဘူးเนาะကျွန်တော်ပုံလေးထဲမှာကြည့်လိုက်လို့ရတဲ့ဟာတော့တည်ရပါဘူးပြည်သူမထိကြိုက်စေရင်မနစ်နာစေခြင်းရင်ဒါမျိုးတွေရအောင်ထိန်းသိမ်းလို့ရတယ်ဗျာတို့ဒါအလကားဆောက်ထားတဲ့ဟာမျိုးတွေမှာမဟုတ်တာဒါပေမဲ့တကယ်ကိုရည်ရွယ်ချက်ရှိရှိရော့กว่าတွားกว่าမြုပ်ရင်မြုပ်ဆန်းกว่าဆိုပြီးဖောက်ချပြတဲ့အကြောင်းမလို့ဘောเนาะဟုတ်ကဲ့ဒါရှေ့ပိုင်းမှာဆိုလဲဒါဗာလေကျွန်တော်တောင်ညိုဆယ်ဟာလားတောင်ညိုဆယ်ဘောเนาะအဲ့တုန်းကလွန်ခဲ့တဲ့10နှစ်ကျော်လောက်ကလို့သိရတယ်အဲ့ဆယ်ဆိုလဲဒါညဘက်ကြီးရေဖောက်ချပြလိုက်တာဘောเนาะဖောက်ချပြလိုက်တဲ့အချိန်မှာတောင်ညိုရွာတရွာလုံးပျောက်သွားတယ်ဗောနော်အဲ့လိုမျိုးလုံးဝရေပေးဖြစ်သွားတယ်ပြီးတော့အဲ့အကြောင်းကိုဒါရဲတွေကဗာလိုက်ပြောလဲဆိုတော့ဒီပြည်သူတွေကိုဗောနော်နေတို့တွေဒီဥစ္စာကိုမဖွားနဲ့ဗောနော်အဲ့မဖွားနဲ့လိုက်ပြီးရှောက်မပြောနဲ့ဗောနော်ပြောရဲဆိုရင်ဖမ်းမယ်ထောင်ချမယ်အဲ့လိုပုံစံမျိုးနဲ့ပြောတာဗောနော်ပြောပြီးတော့အခုလက်ရှိလုံးနေတဲ့ဟာလဲအဲ့ဟာเนี่ยအလားတူဖြစ်နေတာဟုတ်တယ်ဖြစ်နေတာဟုတ်သူတို့မနိုင်တော့တဲ့ဟာကိုမနိုင်နိုင်ရအောင်လုပ်နေရဆိုတဲ့ပုံစံမျိုးရုပ်မှာလည်းနီလာမျိုးတွေကိုပို့ပြီးတော့တုံးနေရပါတော့။ဒါဘာပဲဖြစ်ဖြစ်ဒါကတော့ဒါကျွန်တော်တို့မပြောလဲ။ကျွန်တော်ဒေါ်လန်ပြည်သူကတော့သိပြီးသားပါတော့။အဲဒါအခုလုပ်နေတဲ့ဟာတွေရှေ့တုန်းကကြုံခဲ့တဲ့ဟာတွေနဲ့ဖြစ်ရတဲ့နဲ့ပြန်ရှင်ကြည့်ပြီးတော့ကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒါစစ်တပ်ကဘယ်လောက်ရုပ်မှာလည်းနီလာနေတုံးနေပြီလဲဆိုတော့သိသားစေတယ်ပါတော့။ဘာလို့လဲဆိုတော့ကျွန်တော်ပြောချင်တာဗျာ။ရေမိုးကြီးတိုင်းသာဆဲဦးဖောက်ချရမယ်ဆိုရင်ဘာဖြစ်လို့ဒီကျွန်တော်ဆဲတော်ကြီးကဖောက်ချကြမလို့ဒါလဲ။ဟုတ်တယ်။ဟောကျွန်တော်ဒေါ်လန်ကြီးတက်ခွေထိန်းထားတယ်လीနော်။အဲဒီလိုလူငယ်တွေဒီလိုမျိုးပညာတတ်တွေဒီလိုမျိုးပြည်သူပေါ်စင်နာထားတဲ့သူတွေရဲ့လက်ထဲကိုကျွန်တော်နိုင်ဒါဟိုဟာဖြစ်သွားမယ်ဆိုရင်ဥဆောင်ရမယ်ဆိုရင်ဒီဘွဲတွေဥဆောင်မယ်ဆိုကျွန်တော်ကជីជីနဲ့နဲ့ကြီးလက်ခံရမယ်ပေါ့နော်ဒါတကယ်ကိုဒါပြည်သူအတွက်ကိုစင်နာရှိရတဲ့တွေဖြစ်တယ်အဲနောက်တစ်ခုကတော့ကျွန်တော်အဲ့လိုမျိုးဒါဂျေဘေးနဲ့ပဲဖြစ်ဖြစ်ပေါ့နော်ဒုက္ခဒုက္ခပုံစံမျိုးတွေနဲ့ပဲဖြစ်ဖြစ်အခုဆိုရင်ဒါသူတို့ဖန်တီးတဲ့ကတ်တွေပေါ့နော်တကယ်တမ်းပြောရင်ဘာကတ်မှမဟုတ်ဘူးဒီဂျေဘေးတကယ်ဖြစ်လာတဲ့တောင်းနေပြူလာတဲ့တောင်းနေဖြူလို့ဒါတန်ရဇာတာတွေတူဖော်လို့ဟုတ်ရမလားအဲတစ်ပင်တွေရောင်းစားလို့ဒါမျိုးကြောင့်လို့ဖြစ်လာတဲ့ဟာတွေဒါမှမဟုတ်လေအဲ့ဥစ္စာတွေဘယ်လောက်ပဲရှိနေပါစေကျောင်းကတော့ဒေါ်လန်ကြီးအဆုံးသည့်အထိအောင်မြင်သည့်အထိပြီးရင်ဒါအာနာရှင်စနစ်ပေါ့နော်ဒီသူကိုနှီးမျိုးစုံနဲ့ရုပ်ရုံမှမှပပဆက်ဆက်ဒုက္ခပေးနေတဲ့ဒီစနစ်ဆိုဒီခေါင်းဆောင်တွေပြုတ်ကျသွားသည့်အထိကျွန်တော်တော့ဆက်ပြီးတော့တိုက်ပွဲဝင်ရမှာဖြစ်တယ်ပေါ့နော်ဟုတ်ပါတယ်ဟုတ်ပါတယ်